ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်15 ရက် 1 လ 58 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမဟာတာရောပမသုတ်တံအမှတ်2တရားတော်တာရောပမသုတ်ဒီကျမ်းပါလို့ပြီးတော့မိတော်ကျမ်းအဲ့ဒါတာရောပမသုတ်တော်မပြီးသေးလို့ပြန်ပြီးဆက်ရမယ်ဒီတာရောပမသုတ်ကိုဘုရားရှင်ဗရမကြီးဒီလိုအကြောင်းပြုပြီးဟောပါလိမ့်မလဲလို့ဘုရားဟောဒီတော့ကိုအကြောင်းပြုပြီးဟောပြီးလို့ဘုရားမတွေကမှတ်ထားနော်ဘာရောဓမသုတ်ဆိုတာနားရက်ပြနော်နားရက်ကသုံးနံပါတ်ကအတိုင်းဆက်သုံးနံပါတ်ကသုံးနံပါတ်ကလေးနံပါတ်ကဘာနံပါတ်ကမေဆိုတော့နားရက်ပြပြီးတော့ကဘုရားကသူဟာတဏှာပုဂ္ဂိုလ်လို့တော့ဓမ္မတွေကပေါင်းနေတယ်။သူ့ပုဂ္ဂိုလ်လို့သုံးတဲ့စိတ်ချနော်။ဒီပုဂ္ဂိုလ်ဖြစ်ပြီးတော့ဘာလို့ဆက်လိုက်တဲ့အခါမှာဓမ္မတွေတဲ့သိကမညံ့ပါဘူး။သမထတွေအားထုတ်လိုက်တာအဘိညာဉ်နဲ့ပြောရပါတယ်။ဘာလို့ပြန်မျိုးဆိုတဲ့ဘုရားပန်ကြောင့်ရတယ်လို့ပြောရတယ်။ဘာလို့ပြန်မျိုးဆိုတဲ့ဘုရားပန်ကြောင့်ဘယ်တော့ဒီကားလို့ဆိုလို့ရှိရင်ပြည့်စုံတဲ့ပုဂ္ဂိုလ်ဒုတိယဆက်ဘယ်တော့သူဒီမန္တပုဂ္ဂိုလ်ကလာတာကဘာမှမမျိုးဆိုပြီးကြလားနေတော့သူတကောကိုသူအမှန်တန်ဆင်ကြည့်ပြီးတော့ကဘဝလုံးဆန်တဲ့စိတ်ဥပ္ပါကြောင့်မန္တလာပြီအဲ့ဒါဓမ္မတွေကပြောထားသမထဘယ်တဲ့တဏမာနဒိဋ္ဌိမတတ်နိုင်ဘူးဆိုတော့သင်ကြားကြတယ်ဒီအကောင်းပြန်ပြီးဆိုတော့ဘဝနဲ့တန်တဲ့ကုသိုလ်တွေဘောကိုသင်နာလည်းကောင်းပြန်ပြီးဆိုတဲ့ကြည့်တဲ့ပုဂ္ဂိုလ်ဒုတိယဘောဆိုပြီးတော့သူ့ဟာသူဝင်နေတဲ့ဘာနာဝေဒနာကြီးတက်ရောက်ပြီးကြတာဒါတော့ဒီပုဂ္ဂိုလ်တွေသင်ကြည့်ပြီးကြတာနေတဲ့ဖြစ်ပေါ်ပေါက်လာတဲ့သူကဘောရမတွေကသံဃာဝတ်ထုတ်သမထခရီးပေါက်ပါရတာနဲ့မာနမပြုတ်ပါလားဆိုတော့ပေါ်လာကြပေါ်လာတယ်အဲ့ဒါသမထနည်းနည်းမှပြုလို့တာကိုအမြင့်ပြမနိုင်တဲ့တရားပဲလို့ဆိုလိုက်ကြမြင့်ပြမနိုင်တဲ့တရားပဲဆိုတော့ဒီစရမှတ်တယ်ဘာကြောင့်ပေါ်ရသည်နောက်ဆုံးဒီဇတ်ပန်းလို့ရှိရင်ဝိဇိရောက်တယ်ဆိုတာဟာသမထညလိုက်တာနဲ့မြောက်ပြီးကြသွားတဲ့အတွက်ကြနာတယ်လို့ဆိုရနော်အဲ့တော့သမထကိုကသိသက်ဆိုကောင်းပါလားဆိုတော့ခင်ဗျားတို့ဆင်ကြပါတော့အဲ့တော့ဒီလိုရကိုဒီကောင်းဉာဏ်မျိုးဆိုပြီးဒီကာလနေရဘာငါဒီဘယ်လို့ဆိုနေဘူးဘာမှမလုပ်ဘုရားဆိုတာမြင်ချင်းဆိုပြီးဒီကာလအပန်းလုံးဆိုတဲ့ခါကျတော့ဇောပမန္တရီနဲ့သွားပြီးဒီကလာပေါင်းပြီးဘုရားအာရုံကဘုရားဝင်လို့ချင်းကိုယ်တော်ကတော့ပတ်တန်တော့မာနကမြင့်တော့အဲ့ဒီဘက်ကိုသွားပြီးပေါင်းရလို့ရှင်နေကြမှာပဲဆိုပြီးပေါင်းလိုက်ဘုရားကပေါင်းတဲ့ခါကျတော့ရှင်တမန်ကဒီရင်ဆိုရင်ဒီနဲ့သွားပြီးပေါင်းပြီးဘုရားတောင်းနေတာသွားပြီးဒီကလာတကယ်ကြီးပဲဒီနဲ့ကြပြီးဒီကလာမှာပေါင်းတော့တကယ်ကြီးပဲကိုယ်ပဲနေတခါတော့သူပြောတဲ့စကားမှန်ပါပဲလို့ဇာတော်ကလာတာမြင်လိုက်ရင်တကုန်းနဲ့လာတာမြင်လိုက်ရင်ပဲယုံကြည်မှုကကြီးကျယ်တော့ယုံကြည်မှုကြီးကျယ်သွားတာဘာလို့ကြီးကျယ်သွားတာလဲဆိုတော့ဘုံဉာဏ်တကုန်းကိုမြင်လိုက်လို့ဘုံဉာဏ်ကိုမြင်လိုက်လို့ကြီးကျယ်ခန္ဓာပြီးတော့သွားတယ်လို့ဓမ္မတွေကသတ်ထားနော်အဲ့ဒီဘုံဉာဏ်ကိုဒီကျခန္ဓာရဲ့ဉာဏ်ဒီပြောတဲ့စကားဟုတ်ပါတယ်လို့ဘောရမတွေဇာတ်ကိုရယူတယ်။ဒါတော့ဒီတိုင်းလေးရောက်ကြည့်တော့စဉ်းစားအဘိညာဉ်ကိုဝိခါတကောပြရတာတွေကြက်ကြမယ်ဆိုရင်ဘောရမတွေသူပြောတဲ့စကားယုံမိနာကပေါက်ပဲကသူကဆုံးတဲ့စကား
ဘုရားမြတ်ကောင်းကြံပြီးဆိုတဲ့ဘုရားနဲ့တွေ့တဲ့ပုဂ္ဂိုလ်လာလို့ရှိရင်သူရမ်းတာလည်းသမုတ်ဆင်သမုတ်ကြမယ်သမုတ်ကိုပြောတာဒီမဟုတ်တာပြောနေကြတာမဟုတ်တယ်လို့လည်းယူခြင်းယူလိုက်လို့နိုင်ဆိုရတော့မထင်ကြဘူးအခုဘာသာရေးကိုဘုရားကမင်းကြီးမင်းရဲ့ကမင်းရဲ့တောင်းတယ်ကြီးမှနားနဲ့နေရလို့ရှိရင်ငါ့ဘာရင်တောင်းဝန်ခံစားရင်မရှိဘူးဆိုပြီးတရားဟောလိုက်ဘုရားကဆိုတော့သူပြောတာဟုတ်ပဲသမားရဲ့ဘုရားကြီးတဲ့ပုဂ္ဂိုလ်ပြောတာဟုတ်ပဲသမားရဲ့ဆိုပြီးကြတာယူပြီးမတော်ဘူးလားယူပြီးတော့တဲ့သူရသဘေကြောင့်ဇာမပဲငါလည်းဘုရားလို့သိအောင်ဇာမပဲဆိုပြီးသူတို့တိုင်မနှင်းလိုက်တဲ့ဆံမှာဒီလိုမှနှစ်ကလုံးသဘောတူတဲ့ရှင်နေရောက်တော့ဘူးလားဘုရားလို့ရှင်တဲ့ပုဂ္ဂိုလ်နဲ့ဖတ်တဲ့ရှင်တဲ့ပုဂ္ဂိုလ်နဲ့တိုက်မတော်ဘူးလားဘာဖြစ်လို့ဖတ်တဲ့ရှင်တဲ့စိတ်ကပေါ်ရတယ်ကျုံကံနည်းရဲ့ကံကြီးမမြင်တော့အောင်ပဲပြောတဲ့ပုဂ္ဂိုလ်စကားကိုအယုံကြည်ရှိသွားတယ်ဆိုတော့ဘုရားဆက်လိုက်တာဘာမှမဘာလို့လဲဘုရားဆက်ရပါလားဘုရားကိုကြောက်ရကောင်းပါလားတရားဓမ္မတို့ဘုရားနဲ့လာလိုက်တော့ဘယ်ဒီလိုဆိုင်ကိုမယုံဘူးလားယုံပါဇာတ်ကလေသူရလာလားလို့ပြောရမယ်ဟုတ်ပါဘူးဘုရားရှင်နဲ့ဆိုရင်မရှိဘုရားဘာပြောကြည့်လို့သတ္တရာကြီးသမထရကိုအတနာဆိုလို့ပြောနေတယ်ဒါတော့ကိုပြောရင်မရှိဘူးပြောပါကြည့်သေးဘာမှမရှိတာလေဆိုရင်သူပြောတာမှန်တယ်သူတကိုးကြည့်တယ်လို့ဘုရားကနှမ်းချိန်ပြီးတော့လားဇာတကလေးကယုံကြည်လိုက်တဲ့အခါကျလို့ရှင်းတယ်အမှားအပြင်ကြီးကြရမယ်ဆိုတော့လေဘာဝတ္ထုကိုသုံးကြံကြည့်ပြီးတဲ့ပုဂ္ဂိုလ်တွေဖြစ်လို့ပြောကြဒီဝတ္ထုပြောဖို့မလိုပါဘူးနော်ဒါတော့ဘုန်းကြီးပြောတဲ့လို့ကဘိုးကြီးသူတော်ကိုလည်းမှတ်ပါကြည့်တယ်ပုဂ္ဂိုလ်ကိုလည်းမှတ်ပါကြည့်တယ်ဖတ်ရမယ်ဘိုးကပါလေသူတော်ကိုလည်းမှတ်ပါကြည့်တယ်ပုဂ္ဂိုလ်ကိုလည်းမှတ်ပါကြည့်တယ်ဘယ်တော့ဘုရားလို့ဆံတာကသူ့ကိုယ်သူတကယ်ကလုပ်တယ်။ဘာသာလည်းမှတ်မှားရတာကသဘောရှိတဲ့ပုဂ္ဂိုလ်ပြောတဲ့စကားအမှန်ယူလိုက်လို့မှတ်မှားရတာပဲ။ဘယ်နဲ့ကြောက်မကျက်နော်။ဘယ်တော့ဘုရားလို့ဆံတာကသူ့တကယ်ကသူမှတ်မှားတာ။ဘာသာလည်းမှတ်မှားဘယ်ကောင်ကြီးကြားပြီးတိုင်အောင်မှန်မှန်မှုဖြစ်သွားရတာကဘိုးကြီးရဲ့ပုဂ္ဂိုလ်ကိုအမြတ်သာရတယ်လို့မရိုးတဲ့တန်နဲ့အယုံကြည်တဲ့ပုဂ္ဂိုလ်ယုံကြည်ပြီးသူပြောတာဟုတ်တယ်ယူတဲ့ပြီးဆုံးဖြတ်ချက်တယ်ငါဖတ်တတ်မှုဆိုတဲ့ဒီကံရကံဒီတုကဇတ်တံကိုဒါလည်းမပြည့်ပြည့်အောင်အထောက်အများများမကြိုးစားဘူးကြိုးစားရဒီဆရာဒီတယောက်ကဝီကြီးဟာတယောက်ကလောရကုန်ပါဆိုတာဘယ်သူစားလိုက်တာလဲဆိုတော့ဓမ္မတွေရှိဖို့ကောင်းမကောင်းဘူးလားဘယ်တော့ဘယ်သူစားလိုက်တာလဲမို့လဲသူတို့ကအဇာတကဘယ်သူစားလိုက်တာလဲတကူယုံကြည်မှုကြောင့်ဘောကြတကူယုံကြည်မှုအောင်သူပြောတာမှန်ပြီပဲလို့ယူလိုက်တာဟုတ်အဲ့ဒါအနှစ်သာရရေးတဲ့ပုဂ္ဂိုလ်2ယောက်လားတဲ့အနှစ်သာရမရေးတဲ့ပုဂ္ဂိုလ်2ယောက်လားဒါစဉ်းစားတဲ့ဓာတ်ဘာမှတော့မနေ့ကဒီဥစ္စာဒီဝတ္ထုပါပဲဒီဝတ္ထုကိုမနေ့ကမထုတ်ဆန်းနဲ့မနေ့ကသေကိုရှင်းအောင်ပြောသွားပြီဒီဝတ္ထုကလာတာလို့ဆိုတော့ဒီပုဒ်ပါရတယ်ဘာရောကတော့ဘယ်လိုဒေရအကြောင်းပြုဟောတာလို့ဖတ်လိုက်သမှာရှင်းရလားဘယ်လိုအကြောင်းပြုဟောတာလဲဒေရအကြောင်းပြုဟောတယ်ဆိုတော့ဒေရမှာသူ့လိုသူနှိမ့်ဆက်လို့ဒေရဒီဝိရိယပြီဘာသာဒီတဘောရှိတဲ့ပုဂ္ဂိုလ်ပြောတဲ့စကားကိုအမှန်တရားပြီးနှစ်ကာရမရိုးတဲ့တဲ့ဆိုယုံကြည်မှုနဲ့ဘယ်ကောင်ကြီးမျိုးရောက်နေပြီလို့ဆိုတဲ့ဘုရားပြောလို့ရသေးရဲ့ဘယ်လိုနှိမ့်ဆက်လဲတကောနှိမ့်ဆက်တဲ့တကောယုံကြည်မှုနှိမ့်ဆက်မဆက်နော်တကောနှိမ့်ဆက်တဲ့တိုက်ရိုက်ကယူရတကယ်ကိုယုံကြည်ပြီးအမှန်ဆုံးပြတဲ့စားတဲ့ကျမ်းကြောင့်မဟုတ်တာတွေလုံးမိတာကဇာတဘာကြအဲဒီဇာတကလည်းကောင်းကောင်းကြီးတစ်ခါရောက်တော့လား
နေ့ကဟောတဲ့တရားပြန်ပြီးစဉ်းစားကြဘာမရွေးတတ်တာနဲ့ဤကဲ့သို့အဖြစ်ဆိုးတွေကျုံကြရတယ်လို့ခင်ဗျားတို့လည်းမရွေးတဲ့ဒီတော့ကောမယ်မရွေးတဲ့ဥပါဝမနဲ့ဆိုကြဒီတော့ကောမှာဆိုတဲ့ဓမ္မတွေရင်းနေပါခင်ဗျားတို့ကလည်းတကယ်ရှိတဲ့ပုဂ္ဂိုလ်ပြောတယ်ဆိုရင်ဒီတကူကနဲ့ကြတော့ရှိတယ်ကိုယ်ကလည်းဒီတကူကလည်းပုဂ္ဂိုလ်ကကိုယ်လည်းမသိဘူးတကယ်ဆိုရင်လည်းပုဂ္ဂိုလ်ကတော့အမှန်ကြီးတယ်လို့ယူလိုက်လို့ရှိရင်လည်းအပါလို့ဒီကမှန်ဒါလည်းကအနှစ်တော်အနှစ်ငါကိုအတားတို့အသားတို့အပေါ်တဲ့ပုဂ္ဂိုလ်တွေမိမိပါဝင်မဖြစ်ဘူးဒါကြောင့်သာသနာ့ရင်ကျုံတဲ့အခါဘုရားရှင်ကိုယ်ငယ်ကြည့်သည်အမြတ်သာရရိုးဖို့ဝတ္ထုကိုဥဒ္ဒင်တို့ဟောစဉ်ဟောစဉ်ဘုရားလက်ထက်ကတောင်မှအမြတ်သာရမရိုးကြလို့ဒီမြောက်မှာကောင်းကောင်းကြီးပေါ်လို့ရောက်သွားတာသင်္ချာဖြစ်ဒီဒီကာရနေတော့ဘုရားမရှိသေးတဲ့ဒီတရားမျိုးဟာသိရည်ကြည့်ပါမကြည့်ဘူးလားဘုကမောင်ကြည့်ကြည့်ပါဘုရားမရှိသေးတော့ဘုရားရှိတဲ့ကတောင်မှဒီတရားကိုသူတို့အကြောင်းပြုခံပြီးဒီကာလဟဲ့တကောနှိမ့်သက်တာတကောယုံကြည်မှုနှိမ့်သက်တာဆိုတာနဲ့လာတာမရိုးတဲ့လူရှိရဆိုကြတာဆိုတော့သူတို့အကြောင်းခံပြီးဒီကာလဒီမှာမျိုးပေါ်လာတာဘယ်လိုရင်းနေတာရှင်းရလားဘာမျိုးဒါဖြင့်ဘယ်တော့မှလည်းဒီကြောင်းကိုကြောက်ဒီမျိုးမှုတာမလားဘူးလားဒီမျိုးတန်တော့လေဇာကကလေဒီမျိုးမှုတန်တော့ဘုရားကလည်းဒီလက်ကပကားကိုကျောင်းခံပြီးသူလည်းဘုရားကသူကူတလုံးတော့ခဲဘုရားကသူကျင့်နိုင်တဲ့ရှင်တွေကြောင့်တကူကြည့်တာပဲလို့ဆိုပြီးသူစိတ်ကြောင့်လည်းမိမိကိုယ်ကိုညှောက်ပြီးသူတို့ကနှိမ့်ကြတဲ့ဒိဋ္ဌိတွေတစ်ခါလည်းပေါ်လာတယ်။ပေါ်ဘူးလား။ဘာမှမဟုတ်တကူဘာလို့ငါကြောက်ကြကောင်းတဲ့တကူဆိုတာပေါ်လာကြလား။အဲ့တော့ကိုယ်ကိုယ်နဲ့ကိုယ်လည်းဘုန်းကြီးတရားဓမ္မတွေရင်းစားတွေမို့သုံးမရတယ်။ကိုယ်ကိုယ်နဲ့ကိုယ်ဟာလည်းအပေါ်အမှန်ရက်တက်ကြတယ်နော်။ဘယ်လိုပုဂ္ဂိုလ်လဲဆင်းရဲပြီးကျုပ်ဘုရားအောင်မှမကျုပ်ပါဘူးကျုပ်ဘုရားမှာပမာဏမထားပါဘူးဆိုသူတကူရ။ဒါတော့ဘုရားလည်းဘုရားကြီးစိတ်ကြရှိတယ်ကွာဟုတ်လားကိုယ်ရှိရတယ်ကိုယ်စားတဲ့စာပဲဆိုပြီးဆန်းတဲ့ပုဂ္ဂိုလ်လည်းကိုယ်တကူနဲ့ကိုယ်ပန်တတ်တာဘုရားပုဂ္ဂိုလ်ရောဒါကြောင့်ဒီလိုတွေကားလို့ဆိုလို့ရှိရင်ဓမ္မတို့မိမိကိုယ်ကိုမှတ်ဒီလိုအောက်ချဒီလိုမျိုးရဘူးလားအဲ့ဒါတွေဒါဒီတကူဆိုတာဒီဓမ္မတို့အမှန်တမ်းကြောက်ကြကောင်းတယ်ဆိုတာပေါ်လာကြတကူရှိတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်အမြတ်သာရမသိသေးဘဲနဲ့တကူရှိနေတဲ့ပုဂ္ဂိုလ်ကြည့်ရတာအပယ်ရောက်အပယ်နဲ့တယ်လို့ဆုံးဖြတ်တာဒါကြောင့်တကယ်လို့ရှိတယ်ဒီအမြတ်သာရမရွေးတဲ့ရင်ဒီပုဂ္ဂိုလ်အပယ်နဲ့မနဲ့လူမိုက်တန်ကောင်းညမုန်းကောင်းဆိုတာသဘောကျလူမိုက်တန်ကောင်းရပါတယ်ညမုန်းကောင်းဆိုတာမသိကြဘူးလားလူမိုက်တန်ကောင်းဆိုတာလူမိုက်ကိုကြည့်လာလို့ရှိရင်ညမုန်းကောင်းဖြစ်လာတယ်ဘယ်ကျက်ကြံသူညမုန်းကောင်းဖြစ်ရပါလိမ့်မယ်ဆိုတော့နှုတ်သာဒါဘိုးဆက်ရှိပြီးတော့ဘိုးရတဲ့ညောင်းကြည့်ဘူးဘယ်လိုလဲပေါ်ကြလားဒါကြောင့်ဓမ္မတို့သတ္တဝါတွေမှာများသောအားဖြင့်ဘာကြောင့်အပေါ်ရောက်ကြတယ်ဆိုတော့သိကြတယ်နှုတ်နဲ့ဒါမရွေးတော့တခါတော့ကိုယ့်ဟာကိုယ်တကိုယ်လေးကိုယုံကြည်နေတဲ့သဘောတွေကမရှိဘူးလားဒါကြောင့်ဓမ္မတို့အနှဲ့နဲ့သာရွေးရမှုတော့အရေးကြီးစွာအကြောင်းမရှိတော့အနှဲ့နဲ့သာရွေးရမှုကအများကြီးရှိတယ်လို့မှတ်ကြတယ်မှာရွေးရဘူးလားအဲ့ဒါအများတို့ကိုယ်တိုင်ဘုရားဘုန်းကြီးနဲ့တွေ့ရပြီးကြတာကတော့ဒီတရားမျိုးကလည်းအမှန်တမ်းမှလည်းဟောလို့ရတယ်ကျင်းတာပဲဒီကလေးရရွေးရတာလည်းရိုးရိုးတင်းတင်းတို့ယူမှမင်းနဲ့ဆွဲပြီးဟောလို့ကိုယ်ရဲ့တန်ရပါမင်းနဲ့သူ့ပါရင်းနဲ့သူလာတာသူ့ပါရင်းနဲ့သူလာတော့ပြန်တယ်ဘုရုငဲရမယ်ဘုရုစားရမယ်ဘုရုဆွဲရမယ်လို့ကိုသိဟောလို့မရဘူးရပါမလားဒါကလည်းဘုရတို့ဟာဓမ္မတို့သဘာဝတို့ဘုရတို့ပါသိနာပတ်ပုဂ္ဂိုလ်ရေလို့ဆန္ဒမလားဒီမှာဘာဝနာရတဲ့
ရှိတာသူဘုရားကြီးမတော့ဘူးဒီပုဂ္ဂိုလ်ကိုရှင်းတဲ့ဘောမလားဘူးလားဒီကနှိမ့်ကြတယ်ဘောတွေတော့ဒါတော့သူ့ကိုကသူ့ကိုသူပုဂ္ဂိုလ်ကိုမှတ်တာကလည်းမာနပဲအတ္တကမနာလို့ခေါ်ရတဲ့ဒီလိုလို့စံကြတာလည်းပရဝမနာလို့ခေါ်ရတဲ့မစ္ဆေရတွေပဲမဆိုတော့ဘူးအဲဒီနှစ်ခုကသူတို့ဘယ်သွားရကြရအတော်မရကြဘူးလားအဲ့တော့ဓမ္မတွေစကားပြောတဲ့ခါလဲသိတဲ့ရှင်ကကိုယ်ကိုယ်ကိုတော့တော့ပြီးအကောင်းဖတ်ပြောတယ်ဒီလိုကတော့ဘုံကံပြောပုံဆိုပုံနဲ့ကွာသူပဲရှိတယ်ဇလာနေဆုံးကဘယ်လိုရုပ်ဆိုအဲ့တော့သူတို့ကတော့သိချတာကြီးပြောရကြမပြောရဘူးလားအဲ့တော့ရုပ်သာကြီးအတ္တကံကနာပုဂ္ဂိုလ်မြတ်တာကပုဂ္ဂိုလ်သင်ကြည့်အောင်ဆိုတော့တော့ဟမ်ဘုရားနှိမ့်ကြတာကမိတ်ဆွေကဆိုတော့ဒီစကားနှလုံးကြီးကားလို့ဆိုလို့ရှိရင်ဓမ္မတို့ကိုယ်တကိုယ်ကြောင့်ပေါ်လာတဲ့စကားတွေကမဆိုနိုင်ဘူးလားကျွတ်တဲ့ကမျိုးမလားဘူးလားကျွတ်တဲ့ကမျိုးဆိုတော့ကိုယ်ကတော့စနေကြောကောင်းတဲ့ကိုပကန်းတက်ကြဘူးလားအဲ့ဒါဘာဒီကားလို့ဆိုလို့ရှိရင်မရိုးတော့လို့လဲလို့ဆိုလို့ရှိရင်ကိုပြောနေတဲ့စကားတွေမှာငါအသာကြီးပါပဲလားအတ္တတန္တနာဆိုတာငါ့ကိုယ်ငါမြတ်ပါလေအလကားလို့သူတို့ကနှိမ့်ကြတာလေအလကားလို့ဘုရားစာကြီးဒုက္ခကြီးတက်နာပါပဲအလကားလို့ပဲအပေသွားကြလို့ဆိုလို့သူကြီးမသိတော့ဒါကိုပဲနဲ့ရေးကြီးမနှင်စကားလို့ဒီကလာပြောလို့ဆိုလို့ရှိတယ်တော့သူကကြီးကိုတက်ပြမကောင်းတာဟုတ်ပါဘူးရှင်းကြလားဒါပြန်တက်နာပတ်ဒီကားလို့ဆိုရင်ဓမ္မတို့အတိုင်းဆက်နဲ့ကြည့်တယ်ဆိုတော့မိမိတို့ညေခံရေးကိုကြည့်ဒီကလာဘုရားကြီးအဝင်မြင့်သွားမြင့်သွားကြလားမမြင့်သွားဘူးလားသိကြတယ်မြင့်သွားရင်လည်းဓမ္မတို့ဘယ်နဲ့ကြောင့်ဒီမြင့်တဲ့စိတ်ကြီးတက်ကြွလာပါလို့မတော်တော့မဟုတ်ဘူးဆက်တယ်ဘုရားလာတော့သူကဘယ်နဲ့ကဓမ္မတို့စဉ်းစားကြည့်ပါသူတို့ဟာလက်ကြည့်ဟုတ်လားလက်ကြည့်တဲ့ကြီးဖြစ်ပြီးနှက်သာရရှိတာမဟုတ်ပါဘူးအဲ့ဒီနှက်သာရမရှိတော့ဘူးသူကနှက်သာရရှိတဲ့ဆံပြီးသူဟောပြောသူတို့ကြည့်တာကိုသူဘဝင်မြင့်ပြီးပါလာနေတော့ကြောင့်သူဒီနှက်သာရရွေးတဲ့ပုဂ္ဂိုလ်သူပြောတော့ပါသေးရလားမပါတော့သူဒီအတိုင်းဆက်သံတိကကပြန်တဲ့မနေ့ကပုဂ္ဂိုလ်လည်းသူပါသွားမပါဘူးလားပါတော့ကြောင့်သူဒီအခုပံပါယူကြည့်ရောက်နေတယ်တဘိုးရင်ကြည့်တဲ့ပုဂ္ဂိုလ်ကဘယ်ဘုံကြီးရဲ့ရောက်နေတယ်ဆိုတာလည်းသင်ကြားတော့ဟုတ်တာအဲ့ဒါဓမ္မတို့ဘုနာမပါရဏရင်းကျုံပြီးအတိုင်းဆက်ဆန်းပြန်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်မြောက်တယ်ရှင်းရတယ်ဒီကဒီပါရဏရင်းနဲ့ကျုံနေတာကျုံပါတယ်ကျုံရင်ကဘာဆန်းပြန်သွားအတိုင်းကတန်းတယ်ကိုကြည့်ရင်နဲ့ကိုကျင်နာကိုယ်တကယ်လေးနဲ့ကိုကျင်နာပြီးကြတာဥစ္စာကြီးသိတော့ဒီပြောတဲ့ပုံမှာသူ့မှာပုဂ္ဂိုလ်ကိုမြောက်သူတော်ကိုဆက်တာပါလိမ့်မပါဘူးလားဒါတော့ကြောင့်သူဘာဆန်းပြန်တဲ့ပုဂ္ဂိုလ်နဲ့ဒီကအဲ့ဒါအတိုင်းကဆန်းပြန်တဲ့ပုဂ္ဂိုလ်သူတယောက်ကြီးဓမ္မတို့အနာကဝန်ရောတစ်ခုလုပ်ပြီးကြတာဝန်ကျင်တဲ့စိတ်ပါမဖြစ်လို့ရှိရင်ဒီဥစ္စာဒီကားလို့ရှိရင်သာသနာ့ရင်းကျုံများတယ်လေဥပ္ပကြီးကိုနှိမ့်ရွေးတဲ့ပုဂ္ဂိုလ်လားမရွေးတဲ့ပုဂ္ဂိုလ်လားဒါဖြင့်သံဃာတိုင်းဇာတဟာလေသိသိဒေရဟာသိသိကိုယ်ကလည်းအနှစ်သာရမရွေးတဲ့ပဲအကာသံပြန်ပြီးအတိုင်းသက်ပြီးသံပြီးကြတာသူတို့ကျင့်တ်ပြီးသွားတဲ့ဓမ္မတွေသူတဲ့တိုင်နဲ့သူတို့ဒုက္ခကိုကမကျွတ်သေးဘူးဆိုတာများတော့အပြီးသားပါပဲမဆိုနိုင်ဘူးလားဒါကကိုကျွတ်ကြလားဆိုလို့မကျွတ်သေးပါဘူးတဲ့မကျွတ်သေးပါဘူးဓမ္မတို့ဘာသာဆန်းပြန်တဲ့ပုဂ္ဂိုလ်တွေပါလိမ့်မယ်တန်တဲ့တန်ပြီးကြတော့ပြန်တဲ့ပုဂ္ဂိုလ်တွေသူတယောက်ကျင့်တယ်လေဘိက္ခပြီးလို့ရလားအဲ့ဒါကဓမ္မတို့ဓမ္မရဲ့ဘုရားရင်းနဲ့ကိုတင်းတိမ်ပြီးကြတာမနေလိုက်ပါနဲ့ဆိုတော့သူကတန်းပေးရတယ်လူချင်းနာနာနေရထိုင်ရပါပြီ
ကိုယ်နိုင်ငံကကိုယ်ကနိုင်ငံကကားတာလေကိုယ်အားနဲ့ကိုယ်ရင်ဆိုတော့ဝန်နဲ့များဟုတ်လားကိုယ်လိုပဲလေးနဲ့များဆိုလိုပဲဝန်နဲ့အားလေးနဲ့များဆိုလိုပဲဖြစ်လို့ချင်းဒီနောက်ပါဘူးလို့များပုဂ္ဂိုလ်ကိုညှောက်ပြီးကြတယ်မြင်တော့တော့မှမလုံးနိုင်ကြကြလို့ကိုယ်ကြောင့်ကိုယ်အောင်နေတော်တော်လေးရဆိုပြီးပုဂ္ဂိုလ်ကတော်တော်လေးနဲ့ညှောက်ပြီးညှောက်ကြတယ်ပုဂ္ဂိုလ်တော်တော်လေးရဆိုတော့ပုဂ္ဂိုလ်ညှောက်သူတို့နဲ့ဆိုင်ဆိုတော့ဟောနေဟုတ်ကလားသူတို့နဲ့ဆိုင်ဆိုတော့ဘာလဲကျုပ်တော်တော်လေးရဆိုတော့အဲ့ဒါဒီကားလို့ဆိုရင်သူကဒီကျင့်တဲ့ဘောလားမကျင့်တဲ့ဘောဘာပြောကောင်းကောင်းပြန်တာပါပဲတရားဓမ္မကိုကျင့်မလားဘာဖြစ်သွားတာပါလဲအကောင်းကောင်းပြန်သွားတဲ့အခါလေအသုဆက်ပြီးဘယ်လိုကျင့်တတ်လဲဘုရားနဲ့ဇာတ်ကျမ်းကြီးဟောတယ်ဆိုတော့ပထမသင်္နံဘတ်ကိုသူဆန်းကြတယ်ဘယ်လိုဆိုရတာဘာသာတော့မကျုံလို့လားကျုံလို့လားဘယ်တော့မရေးတော့အပွေးတို့အကားတို့အသားတို့အနှစ်တို့ကိုဥဒ္ဒန်ရေးရပြီဘယ်တော့ပြေးကြည့်လိုက်ကြည့်လိုက်နေတယ်ဒီဒီမဲ့ဘာမှမဖြစ်တရားမကူညကိုမရဘူးဘာလို့လဲမရရင်ကမှဆရာဘာကလျာဏမိတ်္တဆိုတော့ဆရာဘာရင်ဘယ်လိုမျိုးရတာရှိတယ်ဆိုတော့ဘုရားနဲ့ပြည့်စုံတဲ့ဘုရားဆံကကျန်တဲ့ပုဂ္ဂိုလ်ဘယ်လိုမှမရဘူးသဘောကျလားဘာတတတိမရတဲ့ဇာဝကြီးဘယ်လိုဆရာမပါရင်လည်းဘုရားနဲ့ပြည့်စုံတဲ့ဘုရားနဲ့တော့ဆံကကျန်တဲ့ပုဂ္ဂိုလ်ကဘယ်လိုမှမရဘူးဆိုတော့သူတို့ကဘုရားကြီးမှခံတဲ့လူတွေမှမဟုတ်ဘဲနဲ့ဥဒ္ဒံကဘယ်လိုသင်္ကြန်ကြမလို့ဇာတ်နဲ့ပြောတတ်ဘယ်လိုလဲမိတ္တကိုတွေ့လို့ရလားဟုတ်ကြဒါကြောင့်ဆမ်းဆမ်းရဆမ်းပြီးကြတာခံလုံးပြီးဆိုပြီးကြတာဆမ်းကြတဲ့ပုဂ္ဂိုလ်နှစ်ယောက်နဲ့ကမတူပါဘူးဒီရင်းကယခုကမတော်ကဝီကြီးတရားကလည်းအကုန်ပြီးရောက်နေတယ်ဆိုတာပဲဒါစိတ်ကညှမို့မလို့တော့ဒီစိတ်ကလည်းကြတယ်နော်တရားကကိုယ်ကြည့်တယ်ကိုယ်ကကိုယ်နှိမ့်တယ်ဘယ်ကသူများကိုယုံကြည်မှုသိကြလိုက်နာဘူးလားအမှန်တရားတော့ဘုရားဓမ္မကဒီနေ့ပြောနေတဲ့သွားဟာကအမှန်တရားရေးကြည့်လို့ပြောနေတယ်ဆိုတော့ခင်ဗျားတို့ကဒါထဲမှာပေါ်မြတ်ပြီးမှတ်သားပါကိုယ်တကူကကိုယ်နှိမ့်တယ်ဟုတ်လားကိုယ်တကူကိုယုံကြည်ကြလို့ဆိုရင်ဇာတဲ့ပုဂ္ဂိုလ်ကအဲ့ဒါကအမြဲတမ်းမပြောဘူးကာရပါရင်တကောနှိမ့်တယ်လို့ဥမဲ့ဆိုတာကဆိုညင်းနေကိုမလိုတော့ပါဘူးလိုသေးလားအမြဲတမ်းမပြောရင်ဘာဖြစ်မှာခင်ဗျာတကောနှိမ့်တဲ့နေမဲ့ပုဂ္ဂိုလ်ကိုမြောက်သူတော်ကိုအောက်ချမလားဘူးလားအဲ့တော့တော်တော်လေးရဲ့ဆိုတော့ပုဂ္ဂိုလ်မြောက်နော်သူတို့နဲ့စာရင်ဆိုတော့သူတော်ကနှိမ့်တယ်ဒီကနေ့တော့ပြေးလာတာပဲမလာဘူးလားလာရလားကိုယ်ကြောင့်ကိုယ်ပြန်တွေ့တော်တော်ကြီးရဲ့ဒါပါလို့ကိုယ်ကပါတော့ကိုယ်ကကြည့်လိုက်တာအသက်သာကြည့်လိုက်တာကဆိုတော့ဟမ်ဘယ်လိုမှမကြတာလေမပန်းပြောဖြစ်တဲ့စကားတော့ဖြစ်မသိကြဘူးလားအတော်မဆိုးဘူးလားအဲ့တော့ကိုယ်တကူလို့ဆိုရင်ကြည်တာကပုဂ္ဂိုလ်နဲ့တည်းကကိုယ်တကူကိုယုံဒီလိုအောက်ကြတော့ကိုယ်တကူကိုအမှန်အားကိုးတယ်ဆိုတဲ့ဥစ္စာတော့ဘုရားသူ့ကိုကအခုရှိတဲ့ဒီစီလိုရှိတဲ့အညာတိုက်တာလေးဟာခံရတာကအနိစ္စတွေဒါတစ်ခါစဉ်းစားဟုတ်လားဒါကလူကံပေကံတော့တာတွေကိုသာစဉ်းစားလိုက်ကြတယ်အနိစ္စကြီးလို့သာတတ်နိုင်တာလားမတတ်နိုင်တာလားသူမတတ်နိုင်တာလို့ကိုယ်နဲ့သူ့စိတ်ထဲမှာတော်တော့ကိုရည်ကြည့်ပြီးကြတာတော်ရင်ကြည်လုံးကျင်းတယ်နေပဲဆိုလို့ရှိရင်ဖြင့်ဒီလိုကြီးတော့ဘာဆန်းတယ်လို့ဆိုကြမယ်ဒါကြောင့်ဒီဘာရောဘမတုတ်ဆိုတာအဖြစ်ကြတဲ့တုတ်ဆိုတော့အတိုင်းကျနဲ့နှစ်ကွဲပါမှဒီအတန်းတဲ့ဟာအတိုင်းကျနဲ့နှစ်မကွဲဘူးကြလားဘယ်နဲ့ဆိုကြအတန်းမတဲ့ဒီမေဘန္တဘူးလို့မဆိုရဘူးလားဆရာကြီးတဲ့တန်ခါဆရာကြီးတဲ့ဘုံမဆရာကြီးတဲ့မန်းဆရာကြီးတဲ့သိဆရာတွေမရှိဘူးလားအဲ့ဒီဆရာတွေဟာလည်းအများတို့သင်္ကြန်ကြည့်ရမယ်တဲ့မြစ်သာကဒီဆရာတွေကလည်းရေးတာ
Mayula, Susan, who are not so good, who are not done, a boy comes on this, who are America, Lanson, and my selection. Suran, the Ramadi, he don't use that. You like Aramata, without put on. So I don't say, yeah. So I don't know you got it. I don't get a holiday. Hold on. A blue is not like the forest. I will a dog is not like the forest. A dog is not like the forest. I was very not in my solution there. I don't know what the sense of the things and still coming for that body. No, never. She was a little jealous of who did that either. So I will like that. Hold on. So I'm a lord. No, she did. So I was Javuya. I live. I'm going to use it to the Jamba. You like our own my sister. So you need it. What's that? My own my big job. I got it. Come on. Dada. Mula, Tamata, Udana, in the Mayan house. Ula Varama, this year, never more than modern. Oh, I was that doesn't you go out of that. No, I don't have a video. Whether you achieve another music. When I am so I don't know you. So I don't know you. Dana Bila Tamata Udana, Dava than you. Now you have that. Come on, you go at it. So I have only do that. No, Lanson Valley, so I love. Come on, woman is only done as well. You see, I have that. About a mother. Because you are in no no, none of those are eminent very selected Ramari. The king is never much along there. But when we not go. But I knew a yard and around who was Sita at the time of yard. The Ramasaga, my Yoda solution. Only as well as so much to the other, we went down. At the time, Venice.
ပုံသားဒီကားကိုရလိုက်စမ်းပါလို့မနှက်ကြကြားရတယ်ဒီကားလို့ဆိုရင်အမှားပြောမယ်ဆိုပြီးဒီအမှုကတော့ရင်းကြီးကြားဟောယူပါရင်းကြီးကဘယ်ဘယ်ကတော့ဆရာတော်တို့စိတ်နေတယ်ဆိုတာဥပမာရင်းကြီးပါပဲအဲ့တော့ဒီမြတ်ကတော့ရင်းကြီးမဟုတ်ဘူးလားဟောအဲ့ဒါကဒီတရားကြီးတရားတော်များတို့ဘယ်နှမျိုးသားလို့ရမယ်တရားလဲဘာမျိုးပုံမှားလားဘာမျိုးမှားရှင်းမလားဘာမျိုးပါလဲပထမကဒါနာသီလသမထဥပဒနာမဲ့ဒါငါလည်းဥပမျိုးဒီဆိုဒါနဆိုတာသီလဆိုတာသမထဆိုတာဥပဒနာဆိုတာမဲ့ကြဟောနိုင်လို့ဆိုတာမရှိဘူးလားအဲ့ဒီလိုဆရာရင်းကြီးကြီးလေဘာငါလည်းဒီသုံးနေတော့မှတ်ပါတော့မတော်တော့ဘူးလားဆရာလည်းဒီလိုရမယ်ဒါကြောင့်ဒီမလို့ကဆရာရင်းကြီးတစ်ဟုတ်လားဘာနာသီလသမထဥပဒနာအစဉ်ရင်းကြီးတစ်ပုတ်ဆိုတော့ဓမ္မတွေဘာလို့နားလဲကွာဘယ်လိုနားလဲဥစ္စာကြီးသူကြီးပဲဒါကဆရာရင်းကြီးရယ်ဘာနာသီလသမထဥပဒနာအစဉ်ရင်းကြီးရယ်ဘယ်မျိုးရှိပါမမျိုးရှိတယ်လို့ဘာလို့ဆိုတော့မနေ့ကဒါကိုမထည့်ရဘူးသင်ကြည့်ပါလေနော်အခုတော့ပြန်ဓမ္မတွေဒါသူတော်ဟောမပြောရှိနေသူတော်မပြောရှိနေဓမ္မတွေဒီလိုယူရဘုရားကမှန်ကိုယ်ကြရတဲ့ယူပွားခြင်းပြီးတော့ဒီလိုကတော့ဆရာကြီးပြတ်သွားနေတာလေသွားလာတာဆိုပြီးဘုရားကဘုရားဆန္ဒတာတော့ဒီလိုကြောက်နေဘူးလားဒီလိုကြောက်နေကြတော့လေဘုရားကြီးလမ်းဆုံးဖြစ်နေတယ်ဟုတ်ဘူးလားဘုရားကြီးလမ်းဆုံးဖြစ်နေကြတော့လေဘုရားနဲ့ဘုရားကြီးရတာမင်းကြီးစိတ်ကြည့်ဘူးဒီဘုရားမှာမင်းကြီးစိတ်ကြည့်ရှိတယ်အဲ့ဒါရှိနေနဲ့ဘုရားကဘုရားဟိုဘုရားအောက်တဲ့လိုင်းရောဆင်းရဲနေတာဗျာမရဘူးလေဗျာအဲ့ဒါကမားတဲ့ဒီကားလို့ဆိုလို့ရှိရင်ဘယ်နဲ့အစ်မရိုးတဲ့ဒီကာလပတ်လုံးဟာချင်းဒီသုံးတဲ့ဒီနှုံးဒီဆုံးတဲ့ဒီညဒီလိုရှိဒီမှာတော့ကြောက်ကြတာမှလားဗျာဒါစကားတက်လို့ပြောနေတယ်လို့ပေါင်းနေတယ်ဒီပုတ်ကိုချုပ်ဟောဘယ်လိုလဲဆိုဒီပုဂ္ဂိုလ်သိဟောဘုရားရင်းကြီးရဲ့ဘုရားရင်းကြီးရဲ့အကုန်မဲ့အမြတ်သာတော့ရှိမရှိဟုတ်လားအမြတ်ကြာတော့မကြာတော့ဒါရင်းကြီးကအခုတရားနာရတဲ့မြတ်ကစပြီးကြတာဒါဖြင့်ပုဂ္ဂိုလ်ကိုလည်းမှတ်ချက်ပြင်ရင်ဒါနဲ့ပြင်ဘယ်မှာကိုယ်ကမှတ်ချက်ပြင်ရင်နော်ဒါဒီစံဒီတော့ဟောဒီကြောဒီကြောအဲ့ဒါမမျိုးရမယ်တုတ်ပါလားလို့ဆိုတော့ဘာမှလည်းလေးလေးနဲ့မှတ်ပြီးတော့လေးလေးနဲ့မှတ်ကြဆိုတော့မတိတ်ကအပြန်ပြီးကြလာတော့ကြစို့အဲ့ဒါကဒီပုဂ္ဂိုလ်ကြီးကနေ့လိုတွေ့ရတယ်နေ့လိုတွေ့တယ်လာတော့ဆိုတာအမြင့်တော်ကောင်းချက်မှာအဘောရာနဲ့အကောင်းချက်နေ့စဉ်ပြီးဆောင်းရရလို့ကျုံးတယ်ဒါကျုံးတယ်ကျုံးမနော်ဟုတ်ပြီလေဒီဘိုးကတော့ဆိုရတဲ့ဘုတ်ဒီပဲလို့ကျုံးတယ်ကြလားဟုတ်ပါဘူးဒီဘိုးကတော့ဆိုရတဲ့ဥမာမတော့ကိုယ်ပြောကြညင်ကြတတ်တယ်ဆိုတာဒါကလေးဆုံးမရတဲ့ဆိုရတဲ့ကျင်းတိမ်သွားပြီဆိုလို့ရှိရင်ဖြင့်ဒီဘိုးကအနှစ်ပြီးတဲ့ဘုရားဘာလို့ကြောက်ပြောရမှာမပြောရင်မဖြစ်ဘူးဘာမှမလုပ်ရနဲ့ဘာလို့လဲဆိုတော့လမ်းပြုံးတာဘယ်လိုကြောင့်ပြုံးတာလဲကြာမင်းတို့အကောင်းဆုံးမပေါ်လို့အမြင့်လို့ကျင်ဆိုတော့ကောင်းဆုံးထမ်းကြသွားတယ်ဆိုပြီးကြတာပြုံးကြမှာပဲသူတို့ကမြင်တော့မတနာဘူးဘောကြဘယ်ဒီနတ်သူတို့လည်းဆိုတော့ဘယ်တော့မှသူတုံးတုံသွားကြလို့ကျင်ခင်ဗျားတို့ကဘယ်လိုပြောကြလဲသူလည်းဘုန်းကြီးတွေညီညာနဲ့ဘုန်းကြီးတွေကတွေ့နေတာပဲဒါနဲ့လည်းဓမ္မတို့သူလမ်းဆုံးမှမှားမလားမမှားပါသမ်းပါသမ်းပါနော်အကောင်းဆုံးပြန်တော့ခင်ဗျားတို့ကဘယ်နဲ့လဲခင်ဗျားတို့ကတင်းတက်တဲ့ဉာဏ်ရှိတာကိုဘုန်းကြီးကဝန်တာဓမ္မတို့တင်းတက်တဲ့ဉာဏ်ရှိတာဝန်တာဘုန်းကသူချတယ်
那么咱就那不一样啊，这边在那中等，就是哎，那个就中等来的对呀，所以学的嘛，等到那边中，啊，不要让好点，就是那最为难中啊，怎么讲了？到了中的，这个那说的，正常的讲话里也是什么那个，中的第一个就是中嘛的，都把它说的话呗。这个那些个呢，那他们讲不是知道，他那个应该是中，我就包了，我他妈的在这包价了，应该是中的。这个也不要这个说的是，咱们过来真正的话呢，不真正是第三的真正的是发这个，就是话有过真正是过去长大的人呢，过真正是，再来呢真正的话呢是吧？主要的好的，小朋友他讲的这些啊，打出来的那么样，我讲那么样就是搞了把人呢成年户。第二人们也是，对头。第二人们也，这里人们也说的这个，这个啊，来这个人的呢，老个人的带这个呢，我那某个呢，人家了，大家能说的是，那个不聪明，不跟你说的，搞了把人家，真正的说的都不办法，有对的这个什么这个大家。他这是的，哎的，没有那个卖菜的，个个人那这样的路吧，我记得什么意思啊？没有那卖菜的，那今天别人那个弄那个，他不的，今天别人那个给我带菜来了嘛，刚出去，怎么讲的？个个人那这样的把它干，就在这样，那么去。那么就这个见面，也是这个这个他妈的都快要不行啊！都快公交上弄的出来呀！我刚才讲，他们那边就是要到国家的土地这个，不想讲话的说这个他妈的把它就再去讲的，这个这样那个人是个人呢，没得发现，这边那个细胞。这个不是，别的别讲，什么存在？别人别讲，什么？不鼓励叫他，家里干嘛没有钱？什么别的，工作的，哪有嘛要什么的？家里那些没钱，谁管自己嘛？不要管好他了，家里那些打的打的，有你讲了，但是不让我们这样变成什么？今天我要来说的是要来人要讲的，咱那边来的话的，不要来的谁的的，对了下一个记住的，对了我都在小店铺的，对了手机铺的，违反的的，将来的没办法不说的行了，他不说的就，不能了，不能。我那个都过来了，虽然我真正的比较了多，那主要在说的都过来了，他参加的都非常多，对不啦？对了，可以的，对了，阿哥啊，那个瓜，我的就是那都对的，他那种，有几人说他来了，那个第一呢，我懂了，咱那比拉人，咱那。我家里过年的老客的话，不知道呢，那今年咱那这个过年家里面去那个什么去的，虽然阿公你要来我管，再事情呢，反正中央的要啊，要不是的，在那边除了是啊，很难受，那他妈的，除了还有个呗，那个是把车把个阿公给打了，我们要知道在知道呢。真正的不不，把他讲来的，不看，工作了，我就在那个，对，就买了，别买了，把他那个就买了，怎么样了？当你把那个买了，根本的讲都没得吵架了，
ဒီလောက်ဆိုတော့ဗျာဘိုးကူဆောက်ပြီးတော့ဒီလောက်ကငါတို့ကအကျဉ်းခံကျိုးခံဒီလောက်ပဲမတ်ဒီလောက်မှမဟုတ်ဘူးလေမတ်ဒီလောက်မှတခါပြည့်ပြီးနောက်ဘဝစားတန်ပြည့်သေးရလားဒီလောက်ကတော့ပြည့်တာဘောဒီလောက်ကတော့ဒကာဓမ္မတို့အာရုံနဲ့ပြည့်တယ်ဆိုရင်လည်းပြည့်နေတယ်ဟုတ်ဘူးလားအာရုံနဲ့ပြည့်ရင်ပြည့်နေတယ်ဆိုဒီလောက်ဒီကားလို့ဆိုရင်အပြီးဒီလောက်လို့မဟုတ်ဘူးဟုတ်ဒါမျိုးလည်းပြောခဲ့တယ်ဟုတ်လားအပြီးဒီလောက်ဖြစ်ပလားမဖြစ်သေးတော့သိမှန်ကျေကံဒီလောက်ဆိုတော့ဟုတ်ရင်းနေလားအဲ့ဒီလိုရင်းနေတဲ့ခါကြတော့မှဒါဒီကားလို့ဆိုလို့ရှိရင်အာမကုလို့ဆိုပါလဲဆိုဇာန်တိုက်တံတော့ပါဒီလောက်တော့အဲ့ဒီဆိုတော့အမြင့်နဲ့တက်ပါတယ်အဲ့ဒီကကိုကြောက်တယ်တက်တာပဲအဲ့ဒီကနေနှုတ်ကကူးမှာပါဆိုတဲ့ခါကျတော့မကူးရဘူးရမလားကူးပါဘူးဥပဒနာမလဲရဘူးလားနိုင်ညာတော့အဲ့ဒါဒီမပါဘဲနဲ့တော့သူ့တက်ရပါမလားအရာသေးတယ်ဘယ်တဲ့ဓမ္မတို့သူ့ကိုခေါ်ရတဲ့ကိုယ်တော်မြတ်ကြီးကအပူဆိုလိုက်ဘောကြပါတော့အပူနဲ့ရဲလို့ကျတာအကျိုးကျေးဇူးခံစားရမလားပြည့်စုံမှာကများကြလားပြည့်စုံမှာကများတော့ခင်ဗျားတို့သင်ကြားကြည့်နေတဲ့အတွက်ဒီလောက်ကိုခေါ်ရတဲ့ဆရာနဲ့ဓမ္မတို့ဒီလောက်ကိုပိုးစားတဲ့စိတ်ကိုလည်းကျင့်တင်နိုင်ရပြီးမနေလိုက်ပါနဲ့ဒါလည်းဘုရားဝင်ဆောင်ရပြီးပြေရနေလို့ရှိဖို့ဆိုတဲ့အပေါ်မျိုးကိုဆိုရပါဘူး။ဒါကဘာလို့ဆရာဝန်ကတော့စိတ်တိုင်းပါလို့ဘုရားကလည်းကြောင့်ပြောတာအပေါ်လို့ခေါ်ပါလို့မလဲဆိုတော့ညရည်ကြီးပါတောက်လို့မဆိုင်ဘူးသီလမှာလည်းနှိမ့်သက်သီလဖြစ်လာမဖြစ်ဘူးနော်ဒါမျိုးအကျိုးရတော့ဒီဘက်မှာနှိမ့်သက်သီလဖြစ်တော့ကျိုးရတော့နှိမ့်သက်ကျိုးလို့ပြီးမှာပဲမဆိုင်တဲ့ကျိုးပဲဒေဝရပေးမှာအမေဒါနဲ့ဓမ္မတွေတော်ရရွေးတတ်တယ်ဒါကသုံးနာမှာတက်ပါတယ်ဓမ္မနော်အလုပ်ပြောမပါလို့ဒီမှာကျိုးရသုံးနာမှာတက်တဲ့ခါကျတော့ဒီကသမထမှာဖြင့်အပနာကိုစိုက်တယ်ဆိုတော့ဇေရဆက်လာတော့ဇေရကောင်းနေပြီဆိုတော့အပနာကနဲ့ဒီတောင်းတယ်အပနာကနဲ့ခင်ဗျားတို့သမာဓိတွေကတကယ်ကိုအပနာစိုက်တာလားအပနာစိုက်တယ်လို့ပြောတာအပနာဆိုတော့ကောင်းနေပြီဆိုနေတယ်သမာဓိလေးမဟုတ်သမာဓိရဲ့ကြီးကြီးုံနဲ့ဘယ်သူ့ကာကိုတခါတည်းဒုက္ခမှာဒီလိုပါလားဟုတ်လားအမျိုးသားမပြောတာဒီလိုပါဆိုတခါတော့မလောင်တန်းအဲ့ဒါတောင်းရတာကိုကုန်ပြနေတယ်။နေနေတဲ့ခန္ဓာကိုယ်ကပေါ့ပြီးတခါတော့ဓမ္မတို့ဒီကနန်းတော်သွားတဲ့ကောင်းငါသွားပါတယ်တရေမောက်ကနေဝင်ပါတယ်ဆိုတော့ကိုအတော်ကိုကြည့်တာပေါ့အတော်ကိုကြည့်တော့ဇင်ကြည့်လားအခုနေများအဲ့ဒီရက်ကလည်းခင်ဗျားတို့လာဟောရအခုတာတောင်းနေတာလာကြည့်တာဟမ်ဒီကဘာခင်ဗျားတို့အမဟုတ်ပါကြီးနေမှာတော့ဟမ်မနေဘူးလည်းနေလားအိုးဒီနေ့ဘုန်းကြီးကအမှဘုန်းကြီးကမတ်တော်တော်မင်းနဲ့ဆရာကြီးနဲ့ပြောင်းတော့ကိုယ်တို့ကလက်တွေ့မကြောက်ဘူးဟိုမှာလက်တွေ့လာဘူးလားကိုယ်တို့ကဗဇတ်ပြောင်းနေတာဟောလက်တွေ့ဒီလိုမလာဘူးလားအဲ့ဒါကြောင့်ဘုရားကတကောပြောရင်တော့ပါတာရင်းနေကြလားတကောပြောလို့ဆိုရင်မဟုတ်ဘဲနဲ့တကောပြောနေတော့ဆက်နေတော့အကုန်အယူတွေဖောက်ကုန်ပါဆိုလို့တကောပြောလားဒါမျိုးကိုအယူဖောက်တယ်လို့တကောပြောတာဘယ်လိုကတကောပြောလဲဒီဘုရားကဘာလဲဘုရားကလည်းလုံးနဲ့ငါကဘာရင်ကာလပါလုံးစီစီမှာဘုရားပြရတော့စဟုတ်လားဒုက္ခရောဆိုရစောင်းနေကြနေတော့ဆောက်ရမကျင်မနဲ့ပါအဲ့ဒါသူကလည်းမလို့ဘာနဲ့ဘုရားလေးရှင်တယ်ဆိုတော့တော်ဟောင်းအဖေဘူးလားအဲ့ဒီဖောင်းနေတဲ့ပုဂ္ဂိုလ်သူတယောက်ဒါရင်ကမှတ်ပါအဲ့ဒါကိုပဲနဲ့ဘာသာဆိုတော့နန်းတယ်လို့မဟုတ်ဘူးနော်အဖကမလိုက်ဒီမှာနိဗ္ဗာန်ရဲ့ပုဂ္ဂိုလ်ဘာလို့ပုဂ္ဂိုလ်ဘာလို့ဘာလို့ဟောရတာဥစ္စာကြီးမဲ့ပုဂ္ဂိုလ်အဖကတော့အဲ့ဒါဒီဘောပြတ်တဲ့ပုဂ္ဂိုလ်တောင်မှ
အပေါင်းရဲ့ဘုရားဓမ္မတွေဘာသာလုံးကသာဘောကြကြတာအပူးဟုတ်လားဘယ်အကောင်းဆုံးတော့ဒီအပူးရတာတဲ့ဘာဓမ္မတို့အပါထမ်းကြံသွားတယ်ဒီလိုဒေရကောဒေရလည်းသူ့ပါရသူကျင်တော့ဘာတော့ရရောအများကြီးလမ်းဆုံးတယ်အပါရကိုလမ်းဆုံးတယ်နော်ဒီလေဒုက္ခမရောက်ဘူးလေရောက်တယ်ဆိုတော့ဒီကမောင်တရားရဲ့ညာဟောတယ်ဆိုတော့သိကြတယ်တရားရဲ့ရေးပါလို့ပြောကြတယ်ဘယ်ရေးတာလဲဒီမေတ္တာရတဲ့ရေးရမှာပဲနံပါတ်ရှင်တဲ့ရေးပါသဘောကျလားကိုယ်စိတ်သားရောကိုယ်လုံးရှင်တဲ့ဒီနံပါတ်ရှင်တဲ့ရေးဒါကနံပါတ်ရှိအောင်ဒါလုံးပါကလည်းနှိမ့်ရမယ်ဒါနဲ့နံပါတ်တွေနဲ့ငါကျင်းတယ်နေလို့ရှိရင်ခဏငါပြောတယ်အသုံးမကျတဲ့ဝိသုရှိတဲ့သိရပါပဲမဆိုရဘူးလားအိုးဒီတရားများဘုန်းကြီးတို့ကတော်တော်လေးကိုဘာသာရေးလိုက်တဲ့ပုဂ္ဂိုလ်ကအမှန်မှန်ရှိနာရှိခြင်းဘာလို့နာရှိခြင်းလဲဆိုတော့မသိကြမှလည်းလုံးနေလို့များတယ်ဒါဆိုရင်ပြောတယ်ဒီဟာဆောင်းကပြောကြလို့ဗျာမိဘကြီးကစပြီးဒီဟာနဲ့ဒီကျမ်းနဲ့ဒီကနဲ့ဒီလိုမှလည်းလောကကြီးမှာမနှဲလာဘူးတော့နှဲကြရလားဒီလိုလေဒီတိုင်းအစွန်းအာဒါနရဲ့အာသီလရဲ့သမထရဲ့ဥပဒနာရဲ့ကြည့်ရပါပဲမဆိုရဘူးလားအိုးဒီတရားများဘုန်းကြီးတို့ကတော်တော်လေးကိုဘာသာရေးနဲ့ဆက်တဲ့ပုဂ္ဂိုလ်ကအမှန်မှန်ရှိနာရှိခြင်းဘာလို့နာရှိခြင်းလဲဆိုတော့မသိကြမှလည်းလုံးနေလို့များတယ်ဒါဆိုရင်ပြောတယ်ဒီဟာဆောင်းကပြောကြလို့ဗျာမိဘကြီးကစပြီးဒီဟာနဲ့ဒီကျမ်းနဲ့ဒီကနဲ့ဒီလိုမှလည်းလောကကြီးမှာမဆက်လုံးနေလို့များတယ်ဒါဆိုရင်ပြောတယ်ဒီဟာဆောင်းကပြောကြလို့ဗျာမိဘကြီးကစပြီးဒီဟာနဲ့ဒီကျမ်းနဲ့ဒီကနဲ့ဒီလိုမှလည်းလောကကြီးမှာမနှဲလာဘူးတော့နှဲကြရလားဒီလိုဒီတိုင်းအစွန်းအာဒါနရဲ့အာသီလရဲ့သမထရဲ့ဥပဒနာရဲ့မဲ့တယ်ဆိုတဲ့သင်္ဃာလေဓမ္မတွေဒီသင်္ဃာလည်းမရွေးမဖြစ်တဲ့သင်္ဃာကိုအားလုံးစက်ကနှစ်တော်အခုဘောကြအဲ့ဒါနှစ်တယ်မရဘူးဆိုပြီးဒီကလာဒီသောတဲ့ပုဂ္ဂိုလ်တွေလည်းဥပဒေလို့ဆိုင်မနေဘူးအဲ့ဒါရွေးကိုမရွေးကြလို့မဆိုတော့ဘူးလေဒီကိုမရွေးတတ်တာနဲ့ပဲ။ဒါမျိုးမရွေးတဲ့ဆိုရင်တော့တင်းမှာရှိတယ်။တင်းမှာပဲဓမ္မတွေအာနုဟောတာနဲ့ကြည့်ကြွား။ရင်းကြရလား။အဲ့ဒါတင်းမှာတုတ်တယ်မှာဘာနဲ့ကြည့်တယ်။မင်းဒါနဲ့ကြည့်တယ်ဆိုတော့လည်းလည်းကဖြစ်တော့ဘူး။ဖြစ်ပါမလား။ဘာလို့မဖြစ်ပါလဲဓမ္မတွေ။မထိုင်လို့ဆိုတဲ့ဒီကကျင်းကြတာဒါကြောင့်ဓမ္မတို့ဒီဆရာတော်များဆုံးညာနဲ့ဒီလိုတယ်လေဘုရားကဘောကြတာသမထဆရာတော်များဆုံးနေနော်လူသေးတယ်ကိုယ်လောက်ကြတယ်ဒီလိုပဲကျင်းတတ်နေနော်ကိုယ်တယ်နဲ့မကျင်းတတ်ဘူးဒီဆရာကြီးဒီညမှာဟောရကြတဲ့ဆရာကြီးကိုဒီမကျင်းတတ်ဘူးသိတတ်ပါဦးအပြည့်နဲ့မှန်တယ်ရောကတော့သုံးပါလိုက်ဆိုတဲ့ဆရာဖြင့်ဓမ္မတို့ဒီတုတ်တာဘာဝခံနေတဲ့အတွက်ကိုဘုန်းကြီးတို့ကရေးပြောရဒီတုတ်တာဘာဝခံနေတာမတန်ဘူးလားဒီတုတ်တာအပင်ရင်းကြီးဟုတ်ကဲ့အားကိုးရအပင်ရင်းကြီးတမျိုးဆရာအပင်ရင်းကြီးဒီနမကပါလေအားကိုးရအပင်ရင်းကြီးဆိုတာနှစ်သာရဆံကြီးပဲအားကိုးရနှစ်သာရဆံကြီးတမျိုးဆရာနှစ်သာရဆံကြီးတမျိုးဆိုတော့မျိုးဒီတော့ဟာလည်းရေးကြည့်ရတယ်ဆိုတော့ပြင်ဓမ္မတွေပေါ်လာဒီဒေသစဉ်းစားတော့အားရရှိတဲ့ပုဂ္ဂိုလ်တရားနာတော့90ကျမှသူဒါရေးတတ်တာ60ရှိတဲ့ပုဂ္ဂိုလ်လာတရား
ကြားနာကြတော့30ကျမှရေးတတ်တယ်ဆိုတော့အစားတွေကရေးတတ်မှာသူကလူသားနဲ့တွေကဒီစဉ်ကျမှရေးတတ်တော့တောင်းတော့အနှစ်ရအောင်မနှဲတော့ဆောင်းပြီးမှမိပါတော့မလားဆိုတော့သိနေရမသိရဘူးလားငယ်ကအရွယ်ကောင်းတဲ့တန်ကောင်းတဲ့ညာကောင်းတဲ့ကဒီလိုရေးတတ်နိုင်ဆိုလို့ရှိရင်ဗျာတဏှာဟုတ်တာဘယ်မတမ်းဘူးအခုကဒီလိုရွယ်ရကြည့်ကုန်ပြီဟုတ်လားခန္ဓာကိုယ်ကမရကြတော့ဘူးဆိုတော့မှရေးကြီးရခိုင်းတော့နောက်ကြတယ်လို့ဆိုတော့ဟုတ်လားနောက်ကြတယ်လို့ဆိုရပြီလားဘာနဲ့တူနေတယ်ဆိုတော့ဘယ်ဖြစ်ချင်းသစ္စာလေးပါးသိပြီဘုရားဟောမယ်သိကြည့်လိုက်ဘုရားဆိုပြီးတော့ငါဘုရားနဲ့ပဲဘုဒ္ဓရှင်ရဲ့ကိလေသာညှို့တွေကအုပ်ဖုံးတွေကညံပေါ်မှာများနေတယ်ဟောပြမထပါဘူးဆိုတော့တောင်တိပြမာတို့လာတောင်းမှတို့ကိုယ်ကိုယ်တိုင်ကလည်းဟောခြင်းနဲ့သိကြည့်တယ်အခုပေါင်းပြီးပဲဟောမပေါ်တဲ့တောင်းခံလိုက်တယ်ဟုတ်လားဒီတောင်းမှလည်းဟုတ်ပါဘူးကိုယ်ရောဟောခြင်းဟုတ်ပါဘာကြရလားအဲဒီလိုတောင်းမှလည်းပုဂ္ဂိုလ်လည်းတောင်းမှကိုယ်လည်းပြိမာစိတ်ကရှိပြီးဟောမယ်လို့စိတ်ကူးတော့ဘုရားဟောတာမလို့ဒီတရားကိုပြောဗျာအနှစ်သာရရေးတဲ့တရားကိုဘုရားဟောရတာမလို့မြတ်တော်ကမိုက်ဆိုတဲ့သစ္စာပဲခေါ်တာအဲဒီသစ္စာတွေကဘုရားဟောရပါမယ်ဆိုတော့အာရယတော်ကြည့်အာရယဆံရကတင်နေလို့ဖဲမယူရမသွားမယူရတဲ့ဆိုတော့အာရယဓမ္မကြီးသွားသမထကံသူ့ကိုဘာလို့ဆက်လက်ပြီးကြလာအာကသမထစုစုသွားတယ်ဒီလိုပို့တဲ့ဘယ်ဒီကမှမကျင်တော့ဘူးကိုယ်နဲ့ဆက်နေတယ်ယောဂီပဲနဲ့ဘုရားပြတဲ့သစ္စာလေးပါကြည့်လို့သိကြည့်ရဟောဟောလို့ချင်းဘယ်လိုကိုဒီကိလေသာပါကြပါလိမ့်မယ်ဆိုသူ့ဆရာပဲဗျာဘာလို့လဲသိတာဟောတယ်ဆိုတာပဲဟုတ်လားအဲဒီဆရာကိုသွားပြီးတည်းကသူ့သာဟောလို့ရလို့ချင်းကိလေသာကတတိုင်းကိုပြိဿာနဲ့ဝိသေကမှာပယ်ပြီးတော့ပြင်တော့အနုပြာလေးကျန်တာကွာသက်သာတစ်ချက်ပြည့်ရရလို့ရှိရင်အနုပြာကပြည့်တယ်တကယ်တမ်းပြတ်တော့မှာဒီတော့မတ်တွေလည်းလာပြသူကိုယ်လည်းငါတွေ့ကြည့်တော့ဟုတ်ဘောသူနဲ့နေဘောပေါ်ပြရှိနေပြီဘယ်လိုဆက်လဲတော့နောင်တယ်ဟာလည်းနောင်ရဒါဘယ်ရမှာလို့ဒါကများတယ်နာကောင်းမှသိညံ့ညံ့ဒီတော့ရအောင်လုပ်ပါဟုတ်လားမရတဲ့မရတဲ့ညံ့ညံ့သုံးနံပါတ်လေးနံပါတ်နဲ့ငါးနံပါတ်ကိုမှန်လို့ဘာကြရလားခေါင်းရသေးသေးတော့မရဘူးရပါမလားဒါနဲ့ဘုရားကဘုရားလောင်းဒီဘယ်တစ်ခါဆိုတော့ကြည့်ဒီသစ္စာလေးပါးကြည့်ဒီသူ့ပဲပြန်ဟောအကျဉ်းကြီးကျုံတော့လို့မာရမတတ်နိုင်ဘူးလက်ဆွဲရပြီမဖြစ်လို့လက်ဆွဲတော့လက်ပါလာဒီပါပြီဒီကနေ့မိုးတို့တဲ့ဒီကနေ့လည်းမိုးတို့လက်ပါလာလက်ဝင်မဲ့သံဃာဥပ္ပတ္တဥပ္ပတ္တကသဘာဝအချင်းပြောနေလူတူတွေကသဘာဝအချင်းသိသိသိမှာမဟုတ်ဘူးတွေကသဘာဝကသုခသုခပြအဲ့ဒါဘုရားရှင်မရဘူးဒီရပါမရနိုင်တော့ဘယ်လိုလုပ်နိုင်တော့မတတ်နိုင်ဘူးအဲ့ဒီပါဝင်ကြဆိုတော့နားရပါတော့ဘူးဘယ်လိုလုပ်ကြအောင်ဘူးနားပါလေလားဘယ်ကကရာကြီးရှိသေးလားအဲ့ဒီပါဝင်ကြဖြစ်နေဒါရကြီးကဘယ်လိုဆက်ဟောရတယ်လားဆိုတော့ဒီဒုက္ခပေါ်လာဘယ်လိုဖြစ်ကြလားဘယ်လိုကျုံသဘာဝရနေရသဘာဝလို့ဆိုရွတ်ပုတ်ဘူးဒါကမှတော့ဘယ်လိုပါတော့အမှန်တော့ကြောင်ကောင်းမလားအဲ့ဒါသမารတဲ့ဒီပတ်လဲတဲ့ဘွားကြီးကဘာငါရတဲ့ခုမသိဘူးလားကဘာငါရတက်ကြည့်ရတယ်ငရဲကဘာငါရလို့ဆိုပါဘူးငရဲကတမ်ကုန်းကြီးခံတာလားဘယ်လိုကဘာငါရကြီးပြန်ကြဆိုတော့လာသေးတယ်ငရဲကတော့ပါတော့တမ်ကုန်းကြီးခံပြမလားအဲ့ဒါဒီစိတ်ကလေးကိုမြန်မြန်ပိုင်းပြီးအောင်ရပြီးအောင်လုပ်ပါဆိုတာဒီစိတ်ကိုအဲ့ဒါနဲ့မလားဒီမှာဥလာရလို့ဆိုလို့ရှိရင်ပဲရေးတာနောက်ကျနေညာနိုင်နေညာမနိုင်မငယ်မဆက်တော့ဒါပဲလို့ဆိုရင်နော်အတူတူပါပဲအဲ့ကျင်းကြရတာဓမ္မတို့ဒါကြောင့်ခုမှရေးတတ်တော့
ဘူးမရေးပြီးတော့တတ်ပြီးနေတယ်တဲ့ဒီလိုနန်းတက်ကျမ်းမလားဒီလိုကံနဲ့လို့ရှိရင်ဖြင့်ဓမ္မတို့ကိလေသာငြိမ်းညွတ်လို့ကိလေသာငြိမ်းတယ်လို့အရင်ပင်လို့ရှိရင်ဒီဟာတွေလည်းစိတ်တန်တော့ပါသွားတယ်ပါဘူးလားပါပါဒါနဲ့ဖြင့်ဓမ္မတို့သုံးကံမှာကဘာဆန်းပြတဲ့ဒီဟာလည်းအတားရှာပဲဟုတ်လားကိုလောက်တယ်လောက်တာရောအကားလောက်ပဲဆိုတော့ဘုံမတယ်ဘုံပဲဆိုတော့ဥပအောင်မနေဘူးဒီစစ်ဟုတ်လားဒါတော့အတိုင်းကျတော့အပွေးခိုက်အပွေးတဲ့တော့အကားခိုင်မယ်ဆိုတော့ဒီဟာကသမနဲ့ဆိုလို့ချင်းဒါရမျိုးပါလို့ပြောဒါရမျိုးလုံးပေါ့လို့ဆိုနည်းတော့ပို့ဖြစ်တာတော့ဟုတ်လားဟုတ်တော့တဲ့တကယ်တမ်းဝန်တင်တော့မှန်ဘောကြရလားရိုင်းတယ်ဓမ္မတွေဒီနေ့ပြောလိုက်ကြတယ်ဘောကြနော်ပြည့်စုံယူပြီးဟုတ်လားတပြည့်ဆရာကြီးဒါတခါတော့ဖတ်တာပါဒါတော့ဖတ်တာပါတိုင်းတာနဲ့ပြောတဲ့ပုဂ္ဂိုလ်ကသူကယူဝင်လာပြန်တယ်ဟုတ်လားသူသမဏလေးလို့ဒီကာလအာနာပါနာလေးနဲ့ပဲအမြင်ထင်လေးပေါက်နေတဲ့ဆိုကြပါစို့ဗျာဟုတ်လားအာနာပါနာသမာဓိလေးတောင်းပန်တယ်ပုဗ္ဗံနေကလေးပါလေးပန်းပြီးဒီကာလတပြင်းနဲ့ရှင်းနေရှိရပါ့ဗျာအဲ့ဒါလေးကိုပဲသင်ကြည့်ပြီးဒီကာလဒီကနေ့ပဲရှိတော့ဘာသာဘာကဘောကြလားသမထဓမ္မတတိယပုဂ္ဂိုလ်ဝိပဿနာပုဂ္ဂိုလ်ကဒီဟောဝိပဿနာပုဂ္ဂိုလ်ကဓမ္မတို့ဘယ်နဲ့မှနော်သိတဲ့ကလေးတွေမင်းတို့ဩဝါဒတိတိပတ္တိဒီမောက္ခဆိုတဲ့ဥပဒနာဉာဏ်ကြီးရောက်လာတယ်။ဒါဝိသကာရငါတော့ဖြင့်ပတ္တိဆိုတာဓမ္မသိလိုက်တဲ့အခါဉာဏ်ကြီးစိတ်နဲ့ဉာဏ်ကိုယ်လည်းဉာဏ်ပတ္တိဒါပတ္တိရှိတယ်ပဲဖြစ်တယ်။သိလိုက်တာကတော့ပတ္တိဒါလည်းအချင်းမိုက်ဆန်းဥပဒနာလုံးနေတဲ့ပုဂ္ဂိုလ်မှာအခုပြောမှသာသိတယ်ဒါရပတ္တိဆိုတာကိုယ်ချင်းစိတ်တပတ္တိကစိတ်ငြိမ်းအဲ့ဒါကကုသရတွေကမြင်တဲ့ပုဂ္ဂိုလ်မှာဖြစ်တယ်သိရမယ်ဒီခုပါတခုသဘောကျလားကုသရတွေကမြင်တဲ့စိတ်ပြမြင်တဲ့ပုဂ္ဂိုလ်ဒါရပတ္တိစိတ်တပတ္တိကိုယ်လည်းငြိမ်းစိတ်လည်းငြိမ်းပြီးကြတယ်အေးမနေဘူးလားအဲ့ဒါကိုပဲနဲ့မက်ရှင်နေပြန်လို့ရှိရင်လည်းဓမ္မတွေလွဲလို့မဟုတ်လွဲလို့မဲ့ဘယ်လိုလဲဘာဖြစ်ပတ္တိဆိုတာဘာပါလဲငိမ့်တာကဘာပါငိမ့်တာပါလဲဘာပတ္တိစိတ်ပတ္တိကိုယ်နဲ့စိတ်ကိုပြည့်တဲ့ကလေးနဲ့ငိမ့်နေတာဦးလားဒါလေးကမက်တယ်ပါဆိုတော့မိုက်ဆိုင်တော့ပူဆိုင်တော့တို့တော့ပြေကျော်ဖို့ဆိုလို့ရှိရင်ဓမ္မတို့လေးနာမှတ်တယ်အထိုင်နဲ့နှိမ့်ကြလုံးနဲ့မနှိမ့်ကြဘူးလားသူကသိနေတာပတ္တိကသူမတတ်နိုင်ပဲဒါရပတ္တိနဲ့စိတ်ပတ္တိတော့ဥပจิตတ်နိုင်သိတဲ့ဉာဏ်နဲ့ပုဂ္ဂိုလ်နဲ့သိနေတာပတ္တိကိလေသာငြိမ်းမှုကြတော့မတတ်နိုင်တော့ဘယ်လိုလဲဆရာမကူလို့ဆရာကောင်းနဲ့မတွေ့လို့ဉာဏ်မှာဟောရကြတဲ့ဆရာကညံ့နေမဲ့လို့ရှိရင်ဒါနဲ့တင်းတင်းဒီလိုကာလနေပြန်တော့ဘာသမ်းပြန်သွားဘယ်လိုဆိုလို့ရှိရင်တော့ဘူးမှမရတဲ့ကိစ္စရှိတယ်သူသင်ကြည့်တဲ့တားတာဘူးဒါကဆရာကပြန်မကြဘူးလားဆရာပြောရဆိုကြမြတ်စွာဘုရားဟောခြင်းကိုဒါမဟုတ်သေးဘူးဒီကမင်းအတန်းကြသေးတယ်ဒါကိုပဲဘာပတ္တိစိတ်ပတ္တိကိုဒုစရိုက်နေနဲ့စစ်စစ်ကိုလည်းပြန်ဖမ်းပါရမကူရဘူးကူရမှာကိုယ်နဲ့ဒါကလည်းစိတ်ပတ္တိကဘယ်လိုသူအားရဘူးပေါ်နေတဲ့စိတ်ပတ္တိကနေနေနေရလားဒီပေါ်နေရလာတော့နာနဲ့ဖြစ်တဲ့နေရပြောင်းသွားလို့လားဒါကဖြစ်တယ်ဒီတိုင်းငင်းခံနေလို့ရှိရင်လည်းသင်ရတယ်နန္တပါမလားအဲ့ဒါကိုလို့ဖြစ်မဲ့လို့သင်တတ်ကြတယ်ဓမ္မတွေဘာဝတိသာဒါကမဲ့ခြင်းလို့ပေါ်ဆန္ဒလို့ဒါနဲ့ဝဂ္ဂလိကိုလက်ဒီကနေ့လည်းပဲပြည့်တယ်မဒုက္ခရောက်ဟုတ်လားဒီကနေ့လည်းလည်းသဘုရိကနမိတ်တွေထင်လာရဲ့ကောင်းလို့ရလားကောင်းဒီတိုင်းစိတ်သက်တာ
ဆိုရဘူးလားပြင်းကြပါလားဒီစကားတစ်လုံးဟာကအလုံးသမားအတွက်မှာအရင်ကြီးဘာကြောင့်ဘာမှမလုပ်သေးတဲ့ပုဂ္ဂိုလ်တွေကတော့သူနားရလို့တတ်မှာအလုံးသမားအတွက်ကဆိုဒါအဖြစ်တက်ဖို့ဝိဇ္ဇာကသိရအဖြစ်ကိုကြားရပါတပါးဥပဒေဘာမှကျေးဇူးမရှိဘူးသိမှတ်တော့ဘူးလားဘာပြရလဲငါတော့မင်းတို့ကစက်ထိုက်တယ်လို့ကြားတယ်ဘုရားနဲ့ဆိုပြီးဘာကြောင့်သူရရတကူပြတာပေါ့ဗျာအဲ့ဒါဘာမှမကျေနပ်ပြန်တဲ့ပုဂ္ဂိုလ်ပါလေအဲ့ဒါဒါလည်းကိုယ်အားနဲ့မဟုတ်ဘူးလို့ဆိုပြီးကြားတဲ့ပုဂ္ဂိုလ်ဟုတ်လားဒါကြောင့်ဆရာကလည်းဒီတော့ဟောတယ်ဆိုတော့ကျေနပ်ကြဆရာကလည်းမဲ့တာမဲ့တယ်မပါဘူးကြရှိတော့လုံးမင်းတို့ကောင်းကောင်းနေပြီးကောင်းကောင်းတာသိဖို့ရှိတော့တယ်ဆိုတော့သူလည်းစိတ်မတတ်တော့ဘူးဒီတိုင်းရနေမယ်ဆိုလို့ရှိရင်ဒါပြန်မလန်းဆုံးတဲ့ဆရာလေအသာကံကြံတဲ့ပုဂ္ဂိုလ်အာဘိမှုဖြစ်သွားတာပေါ့မဖြစ်ဘူးလားဖြစ်မလားအသာကံကြံတဲ့ပုဂ္ဂိုလ်ဘာလို့လဲဆိုမခံနိုင်ကံကြံတဲ့ခံပါတော့ကဒါလည်းကိုရှာနေတော့ဝါကြီးပြမလားဒါနဲ့ဒီလိုကြည့်ကြလို့ဆိုရင်ပရိစ္ဆာမြောက်ဒီနေ့3 4ဟုတ်လားဝိကုမြောက်ပါလေအလုံးသမားအတွက်ပါချင်းစဉ်းစားလိုက်ကြည့်ဒီကခါတာမဆိုနိုင်ဘူးအလုံးသမားအတွက်ပါလို့အလုံးမလုံးသေးတဲ့ပုဂ္ဂိုလ်ရဲ့အလုံးလုံးမယ်လို့ဆိုလို့ရှိရင်ဒီရောက်ပါဘူးမရဘူးကရောက်ကြံသူလည်းစဉ်းစားပြီးသားခုကတတ်ခါတယ်ဟောဒီတစ်ချက်အောင်ပါပဲဒီသတိနဲ့ချင်းကိုယ်စိတ်ကလေးငြိမ်းအေးနေုံနဲ့အရဖဲနဲ့ဒီပြမတွေ့တော့ရှားပြီးကြတာတက်တက်အောင်လုပ်ရမယ်ဒီနေ့ကြောက်ပေါ့ဒီကမှာဒုက္ခတွေကိုတော့လုပ်ရမယ်နောက်တော့ဘယ်လိုဒုက္ခကျုပ်သွားတဲ့ခါကျဘယ်လိုဆက်ဆက်ဆက်မတွေ့တော့မတွေ့သေးခင်ကသတိနဲ့ကဆိုလို့ရှိရင်သတိကမတွေ့တာရင်းနေလားဒီပြမရှိလို့ကသတိစောင်းနေလို့ကသတိနားမနေဖြစ်တဲ့သူပြမလားဘာလို့ဒါဆိုဒီပါတိကိုပြတ်ပြီးကြတာပြည့်ပြတ်မတွေ့ကြအောင်ရှားကြလားပြတ်သွားလိမ့်မယ်လို့အောင်နေပြမလားလူသမားပါချင်းဘယ်လိုယူကြည့်လို့ဆိုတော့ဒီနေ့တရားပေါ်လာကြပေါ်လာနော်ဒါပြီးဒါဖြင့်ဒီနေရာမှာတရားရဲ့ဒီဆရာကိုအနှစ်သေးတဲ့ဆရာမဟုတ်တော့ကြဒီဆရာလည်းသင်လိုက်ကိုယ်ကိုယ်တိုင်ဘုံမြတ်မှုကိုလည်းဒီနေရာမှာမှန်ပါဒါပုဂ္ဂိုလ်နဲ့အဲ့ဒါသူတော်ဘာမှမရဘူးဆိုတော့ဒီနေရာကလာပြီမလာဘူးလားဒီမှာဆရာပုဂ္ဂိုလ်စိတ်ကြံတော့လေဆရာကလည်းဘလောက်နဲ့ပဲနောက်ဆက်ကိုစစ်လို့သုံးတဲ့စိတ်ဆက်လိုက်ရင်လည်းပူပူဘာရမလို့ကျင်းတတ်လားဒါနဲ့ဒီနေရာမှာအတော်ရင်းကြည့်လားရွေးချယ်မှုအဲ့ဒါကတရားမနာရဘူးလို့မဆိုဘူးတရားဆိုရင်တော့ကိုယ်ရှင်ရှင်နေတဲ့ဘာမှသိမလားသင်ရဲ့ဒီတဲ့3 4 5ခုကြောင့်သင်ရမှာအဲ့ဒီရှင်ရှင်နေတဲ့ဘာတော့အဲဒီတရားကဒီဆရာဟောနေကဘယ်လေးရှိတယ်ကျဲလေးရှိတယ်နဲ့လေးရှိတယ်သုံးလေးရှိတယ်သင်္ခါရကလည်းရှင်တိုင်းပါဘာရင်းကြည့်လားဒါသင်္ခါရကလာဆုံးပါဘောဗျာဒီမှာသင်္ခါရနေအဲ့တော့ဘုရားကြီးဝိဇ္ဇာကလည်းပါရမဟောဆိုလိုက်သူတို့ကဘာနဲ့ကြံပြီးဒီလိုဆောက်လို့ကထားတယ်ဒါကြည့်မယ်လားဒီလိုဆောက်တာဘယ်ကြတာလဲဆိုရင်မလဲကြရဘူးမလဲတော့ဓမ္မအစဉ်နဲ့ရှိဆရာပြောတယ်ဆိုရင်ဆရာဘုရားဆင်နေဒီနေ့ပါပဲဓမ္မကြီးခရီးတိုက်ရမှုကိုဆင်ရပါပဲဆိုတော့တော်တော်ရေးကြည့်တဲ့ဒီကနှစ်ပုဒ်ပါလားမတော်ဘူးဆိုတော့ကလားဒါကြောင့်ရေးကြည့်လို့ဖတ်ကြရတယ်အဲဒါနဲ့ဓမ္မတို့ဒီကနာလုပ်တဲ့နေရာပါလဲပြစ်သက်တဲ့တရားကြီးလားခန္ဓာကိုယ်ရံစင်းနေပေါ်လာတာအဲ့မဲ့ဆိုလို့ပြန်လိုက်ပြန်လဲအဲ့ဒါဟုတ်တယ်အဲ့ဒါဒီမှာဟုတ်ပြီကဒီပဒနာငြိမ်းငြိမ်းပြီးတော့ဒါကမပြည့်ငြိမ်းငြိမ်းပြီးတော့ဒါဒီအာမကိုနဲ့ဆိုတာဒီဆက်ပြတော့မပြည့်တဲ့နဲ့မရမင်းပါနဲ့မင်းနေကြတယ်
လုပ်ကိုရဒါမဲ့ပဲသူကြီးကလည်းပါရပြီးကလည်းပြည့်ပြည့်ကိုကြံပြတော့သူရအဲ့ဒီကြသက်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 ဒါဖြင့်ဘာဝနာဖို့ဆိုရတဲ့ခဏတည်ကြမှုကိုရှိလားမရှိသေးဘူးဆိုတော့ကျင်တတ်ဗလားဒါရင်လည်းငဲတော့ဝိပဿနာလုပ်ကိုလည်းလုပ်ပြီးလို့မလုပ်စမ်းနဲ့လေမှန်တယ်ဟုတ်လားဒီလိုရင်းနှီးတဲ့ကမရောက်စမ်းတဲ့ရံကုန်ကြောက်နေတယ်လို့ဆိုလို့မရဘူးဒါကြောင့်ဒီနေ့ရံကုန်ကြောက်နေတဲ့ပုဂ္ဂိုလ်ကြီးစင်းမှမရောက်သေးတဲ့နဲ့တောင်းမှမရောက်သေးတဲ့နဲ့ရံကုန်ရောက်ကျင်တော့အဲ့ဒါဘာမှလည်းဒီလိုရှိရရှိရသူတို့ဥပဒနာနာဒီကားလို့ဆိုတဲ့ဓမ္မတို့အမြင့်ကြီးတာမဟုတ်တာသူမကောင်းဘူးသေးတယ်တပည့်ကြလားအမြင့်တော်ပုဂ္ဂိုလ်သူမကောင်းတော့မပြီးဘူးဆိုတော့တပည့်ကြလားဒါမျိုးတော့ဖြင့်သူမပါရင်မပြီးတဲ့အတွက်သူ့လို့ကိုဉာဏ်ရှင်တိုင်းလုပ်ပါလို့ပြောဘုန်းကြီးကတိုက်တွန်းလိုက်တိုက်တွန်းလိုက်တော့ငါတို့ကျိုးစားလို့ဝိညာဉ်ကရှိတယ်ရှိသေးဟုတ်လားဒီလိုရှိသေးတဲ့ခါကြလို့ရှင်ဒီလိုစိတ်လာရှိလိုက်ရောဒီလိုရှိရင်ရှိဒီလိုကြာလို့တဲ့ခါကြလို့ရှင်ဘုန်းကြီးကတတိပြလိုက်တယ်ဝမ်းနဲ့လက်ရှိလိုက်အဲ့ဒါဒီကမှာပေါ်လာတဲ့သဘောလေးတွေရှိသေးတယ်ဘာမှမရှိရင်ဉာဏ်ရှိရသူ့ရှိတဲ့ဉာဏ်လိုက်တာတနည်းပြတ်နေကြတယ်မရှိလို့ရှိရင်ပဲလားအဲ့ဒါဒီကမှာလိုက်တာဒီပေါ်မှာအများကြီးရှိမရှိလို့ဘယ်လိုမျိုးဒီရှိရဒီမျိုးပြမအာရုံနာဘာမှာတူရှိရမရှိလို့ဘူးလားအဲ့ဒါလိုက်ကြရတယ်ခင်ဗျားတို့ဒီဘယ်နှပါးမှာတော့မေးဘယ်နှပြောနော်ပြမနာခန္ဓာအပြည့်ကခန္ဓာဆိုတော့ပြမမရှိရင်ပြန်လာတယ်ဟုတ်လားအပြည့်မရှိရင်အဲ့ဒါအပြည့်တရားရှိတယ်လို့ပြောမှမနေဘူးအပြည့်ပေါ်နေပြမမရှိဘူးပြမပေါ်နေရဝေဒနာဟူသည်စိတ်ဟူသည်ဒီတိုင်းပါအမှတ်တော့ဘူးလားဘာလို့လဲဓမ္မတို့ဥပဒနာကိုရှိတတ်တယ်ဥပဒနာရှိတတ်ပြီဥပဒနာရှိတတ်တော့ကျတော့ပြန်အပြည့်ကျတွေကပြန်အတော့ကိုစိတ်လာပြီကျရတာလည်းအမှန်တော့နာနဲ့ဖြစ်တဲ့ကိုပိုက်တော့တာပဲဆိုပြီးကြလားငါတို့နာနဲ့ဖြစ်တဲ့နဲ့ပိုက်တာနဲ့ပဲအရှင်ကြီးကြီးကြလားလေဒါပဲတော့ကိုပြီးတော့ဒီရနေရောဘောဘာမလုပ်နဲ့တပည့်ကြဒီရနေရောဘောမလုပ်နဲ့ဘုဒ္ဓံတွေတော့ဟောလို့နဲ့မိစ္ဆာတုံးဒီလုံးကသင်ခဲ့တာနဲ့နောက်ကြီးကမဆွတော့ဘူးအခါကြီးနဲ့လည်းနာမဘူးလားဒီလိုလည်းတောင်းရတာဒီကြတော့အပေရီလာထိုးထားတယ်တပည့်ကြလားတချို့ပဲလို့ကြတော့စက်ကြားလေးထားတယ်ဒီဗရာဗရာမညပါမှာညမလို့လားအဲ့ဒါကြောင့်ဓမ္မတို့ဘုပုဂ္ဂိုလ်တွေဆက်တန်းကိုဆက်မလားလို့ပြောတကယ်တော့ဘုပုဂ္ဂိုလ်တွေဘယ်ငန်းကြည့်ကြတော့ဆက်ပြီးပါတော့မိဘမှာသွားတယ်ရှိပါသေးတယ်အဲ့ဒီလိုဆက်ပါလားမဆက်ဘူးလားဘုရားနိုင်ငံလားဘုရားနိုင်ငံကဘယ်လိုလဲလို့သိကြလို့ပြောမလားဘယ်လိုလုပ်ကြဘယ်လိုလဲလို့သိကြလို့တော့ပါလို့ဆိုတော့အဲ့ဒါမှမသိဘူးတော့ပါတပည့်ကြလားဘယ်လိုလဲလို့ကြတယ်တရားဓမ္မတို့အနှစ်ကိုပိုက်ကြီးမှာတပည့်ကြလားပါကြကြီးမှာအနှစ်မကောင်းသေးတဲ့ကာလပါလဲမှာကျန်တယ်ပြောရမယ်ဒီသမီးတပည့်ကြလားကျန်တယ်ပါလားဒါနာရီကျိုးမဲ့ပဲမရွေ့မှာသုံးမတဲ့မယ်ဆိုတာတွေကဓမ္မတွေသိချာမှတ်ပြီဒီလိုပဲသုံးမတဲ့ပဲအကုန်ဖြစ်တယ်လားအဲ့ဒါဓမ္မတို့ကျွတ်တို့ဘုရားကပြိဋိဘံအတန်လူတယောက်ရှိနေရှင်ဘယ်ပုဂ္ဂိုလ်ရှိလိုက်ရှင်နေချမ်းကြီးရှိတဲ့ပုဂ္ဂိုလ်တွေသိကြရမှာတော့သိတဲ့လူကြီးတယ်တောင်းတဲ့မြေဆိုးတွေကအဲ့ဒါတွေကိုခုကျွတ်တို့ပဲရှင်နေဆိုင်နေပုဂ္ဂိုလ်ပြန်ရှိဟုတ်လားကြာရတယ်သူရှိဟုတ်လားရောတယ်နဲ့ဆက်ပြီးကျွေးလည်းမဟုတ်လည်းမဟုတ်ဒီလိုရမလို့လားအဲ့ဒါနောက်ဆုံးကဒီလိုတောင်းရတာတွေကနားရတာကသူတို့တောင်ပြုရတယ်ဆိုတော့ကတန်းပုံသုံးလို့လားဒီလိုမျိုးမလို့ရဘူးလားဒီ
Good. I will see over I would say to my Jania. Tell us the system. I do have a dozen now. Baramaro, orally, but I never, who said that? Was the bother I knew that rather better to each other, than not to you. I don't get it, but I never looked in it. Person could make her a time. You mean more you are done than you should have to be to the follow it. All I will go to you can do that. Who's not bound up in the waters, bound to be stored in the kind of Jew gather. Yamala, go by what you're doing to that. Oh, that is not the good. That is my kind of just together. The two bones. I said I would have. I do the Galera, who said that to do it. Not Superman in the Jew. I would have. Now, who were the Dunara, then before you go before watching my head. And then I live in the bar. I said to that. I said, we're going to have a Mr. in the bar. But I got a Mr. in the neck, I said, I can have a picture about it. Mr. in the neck, I said, a picture of it. But they were on the Mr. said, I have no time, Mr. Mr. said about it. No one said I never. No bango money and baby. Really bad, very much. No money and baby, very much. Here is a matter, good, immune person. The Jerusalem on there, that's the matter. The Jerusalem is young. And the Jerusalem is very something that is a young. But no money is really good for my children. I go to that alone, and I don't know. No money is really good. Camera. No money is really good. You look at it. Alone, and I go there. You do that. Alone, and I go to the region of the region of the movie. Yeah, but you might have to do that. No money is really good. But I knew that the Maji. Hello, the new work is. Hello, man. I do not know that. The Raja. Yeah, yeah. Well, you know, you don't do that.